Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီညနေမှာတော့ကျွန်တော်ညညာပေးခြင်းတဲ့သတင်းတွေရတော့ဗောနော်ဒီနောက်ဆုံးမှာတော့ဒီဘူးလက်လဆွေရဗောနော်တော်တော်လေးဗောနော်အာဒီပြည်သူတွေကိုဒုက္ခပေးဖို့ပြောထားတဲ့စကားလုံးတွေကိုပြန်ဖိတ်ထားတဲ့ကိုစီးရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့ဒါအပြင်ကျွန်တော်တို့ဒီဇွန်မေးလေရဲ့သတင်းတစ်ပုဒ်ကိုကျွန်တော်တို့ကြည့်အောင်ဖြစ်ပြီးတော့နောက်ထပ်ဗောနော်ဒီရခိုင်ပြည်အောင်ပွဲဗောနော်တန်တွဲမြို့ကိုတင်ပိုက်လိုက်နိုင်တဲ့သတင်းတွေကျွန်တော်တို့ကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့ဒီသတင်းတွေကိုမကြည့်ခင်မှာကျွန်တော်တို့အရင်ဆုံးခစ်တစ်ကအခုလေးရင်တက်လာတဲ့သတင်းနှစ်ပုဒ်ကိုကျွန်တော်တို့ကြည့်လာအောင်เนาะတပတ်မှာတော့နေပြီးတော့အေးလာလစ်တစကန်ကိုရှော့တိုက်ဒုံးနဲ့အပြစ်ခံရပြီးတဲ့နောက်ဘန်တင်ဂျေဝါနီကလက်သမားတွေနဲ့မျက်ရိပ်နေတဲ့သူတွေကိုအချက်ဖက်စစ်တပ်ကရိုက်နှဖန်စီသွားပြီးအဆက်အသွယ်ပြတ်တောက်နေတယ်လို့ဖန်စီခံရတဲ့သူတွေရဲ့မိတ်ဆွေတွေကရန်ကုန်ခေတ္တကိုပြောပါတယ်ဇူလိုင်လ16ရက်နေ့ဖြစ်တဲ့မနေ့ကမနက်ပိုင်းမှာပဲနေပြီးတော့အေးလာလစ်တကိုတော်လန်ရေးတပ်တွေကပောက်ကွဲအပြင်းနဲ့တရားခုံမမရှော့တိုက်ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်မှုအတွေ့လေတဲ့အရာရှိ၄ဦးအပါအဝင်၁၆ဦးဟာအသေးသေးသေကုန်ကြတဲ့အပြင်တိုက်လေရင်၂စီးအပါအဝင်၄ရင်၃စီးပါပျက်စီးသွားပြီးအဆောင်အုံတွေလည်းထိခိုက်ပျက်စီးထားသလိုလေတဲ့အရာရှိ၃ဦးနဲ့အခြားအဆင့်၇ဦးလည်းပျောက်ဆုံးမှုတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲဒီလိုနေပြီးတော့အေလာလေတဲ့တိုက်ခိုက်ခံရပြီးတဲ့နောက်မှာပဲအချက်ဖက်စကောင်စီတပ်ကရဟတ်ရင်တွေ၄ရင်တွေနဲ့အနှိမ်ပြန်တန်းပြီးအနီးတစ်ဝိုက်ကိုရှာဖွေစစ်ဆေးဓာတ်တွေလုသွားပြီးတဲ့နောက်မှာပဲလေတဲ့ရဲ့တပတ်မှရှိတဲ့ပန်းတင်ကျေးရွာအနီးကလေသမားတွေနဲ့မျက်ရိပ်နေတဲ့ပြည်သူတွေကိုစစ်ကောင်စီတပ်ကဘာမှမဆိုင်မဲလာရောက်ရိုက်နှက်ဖမ်းဆီးသွားတယ်ဆိုပါတယ်။အဲဒီလိုဖမ်းဆီးခံရတဲ့အရတပ်ပြည်သူတွေဟာစုစုပေါင်း10ဦးကျော်တဲ့အပြင်အခြားနေရာကလည်းဖမ်းခံရတဲ့ပြည်သူတွေပါရှိနေပြီးစုစုပေါင်းအယောက်20ဝန်းကျင်လောက်ရဲ့မိသားစုတွေဟာဘယ်ကိုလိုက်လို့လိုက်ရမှမသိပဲအဆက်အသွယ်ပြတ်တောက်နေတယ်လို့ဖမ်းဆီးခံထားရတဲ့သူတွေရဲ့မိတ်ဆွေတွေကပြောထားကြပါတယ်ခင်ဗျ။ကဲနော်ဖြစ်တာဘယ်အဖွဲ့လဲဆိုတာကြေညာပြီးပြီနော်။ဘလိုပြစ်တာလဲစကြင်ညာပြီးပြီဒါကိုရှောက်ပြီးတော့ဖမ်းနေကြတာဗောနော်ချောက်ချီပမ်းပြီးရှောက်ရမ်းနေတာဗောနော်ဒီနေ့မှာရှိတဲ့တန်တွဲမြို့ကိုအရကတတော်အေအေကတိမ့်ပိုက်ထိန်ချုပ်လိုက်ပြီးစိတ်ကောင်းစီတက်ပြီးတန်တွဲမြို့ကိုတိမ့်လိုက်ဗောနော်ရှိတော့ဘူးလို့ဒေသခံပြည်သူတွေနဲ့စည်ရေးသတင်းရင်းမြစ်ကပြောပါတယ်ငပလီမြို့ကစိတ်ကောင်းစီတက်ရင်နှစ်ခုနဲ့တန်တွဲမြို့အနီးကတက်စခန်းတွေကိုအရကတတော်အေအေကတိမ့်ပိုက်ပြီးတဲ့နောက်မှာပဲတန်တွဲမြို့ရဲ့ကိုအရကတတော်အေအေတပ်ဖွဲ့ဝင်တွေကဝင်ရောက်တက်ခတ်ခဲ့ပြီးဇူလိုင်လ16ရက်နေ့ဖြစ်တဲ့မနေ့ကပဲတန်တွဲမြို့ကိုတိမ့်ပိုက်ထိန်ချုပ်လိုက်တာဖြစ်တယ်လို့ဆိုပါတယ်။အဲဒီနောက်တန်တွဲမြို့မှာပိတ်မိနေတဲ့ပြည်သူတွေကိုအရခတ်တတော်အေအေတပ်ဖွဲ့ဝင်တွေကမြို့ပေါ်ကနေကယ်ထုတ်ပေးနေပြီးမြို့ထဲမှာတော့စစ်ကောင်စီတပ်တွေလုံးဝမရှိတော့ပဲစစ်သားတွေအကုန်ထွက်ပြေးနေကြသလိုစစ်တပ်ကလေကြောင်းကနေဘုံကျဲနေတာသာလုပ်နေပြီးမြဲတန်တွဲမြို့ကိုတော့အရခတ်တတော်အေအေကတိမ့်ပိုက်ထိန်ချုပ်ထားလိုက်ပြီးလို့တန်တွဲဒေသခံတဦးကပြောထားပါတယ်။အဲဒီတန်တွဲမြို့ကနေကစင်ကလျားနဲ့ထွက်ပြေးသွားတယ်စစ်ကောင်စီတပ်သားတွေဟာမောင်ရွှေလေးရစ်တဲ့အနီးကစစ်တပ်စခန်းဘက်ကိုဥတီသွားနေပြီ။အဲလိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကိုလည်းအရခတ်တတော်အေအေကလိုက်လံရှင်းနေနေပြီ။တန်တွဲမြို့တိမ့်ပိုက်မှုအခြေအနေအသေးစိတ်ကိုတော့အရခတ်တတော်အေအေကထုတ်ပြန်ပါလိုက်မယ်လို့လည်းဒေသခံပြည်သူတွေနဲ့စစ်ရေးသတင်းအရင်းမြစ်ကပြောထားပါတယ်။တစ်ဖက်မှာလည်းအရခတ်တတော်အေအေဟာမောင်ဒေါ့မြို့ကိုတိမ့်ပိုက်နိုင်ဖို့စစ်ကောင်စီရဲ့လက်ကျန်တပ်စခန်းတွေကိုအရှိန်ဟုန်ပြင်းပြင်းနဲ့ကဲနော်ဒါကတော့ရခိုင်ပြည်ရဲ့အောင်ပွဲတွေဖြစ်ပါရဲ့နော်။တန်တွဲမြို့ကိုတိမ့်ပိုက်လိုက်နိုင်ပြီပေါ့နော်။မောင်တော်မြို့လေတိမ့်ပိုက်ဖို့တိတ်မလို့တော့ပါဘူးเนาะဟုတ်ပြီကျွန်တော်တို့ရခိုင်ပြည်ရဲ့သတင်းတွေကိုကြီးညာထားတယ်ရခိုင်သတင်းလေးတစ်ချက်တော့ပြန်ကြည့်လောက်เนาะအေးနန်းစစ်ကောင်စီစီရဲ့တင်မာနေတဲ့ရခိုင်ပြည်ရဲ့နောက်ပိုင်းတိုက်စစ်ဌာနချုပ်ကိုမကွေအေယာဝတီကတင်တန်းစင်းတပ်သားတစ်တွေနဲ့တစ်တွေကတင်တန်းစင်းမုစလင်လက်နက်ကိုင်တွေပါအင်အားဖြည့်တင်းနေတယ်လို့သိရပါတယ်အနောက်ပိုင်းတိုက်စစ်ဌာနချုပ်ကိုမကွေတိုင်းအမတ်နေစစ်သားစုဆောင်ရေးတပ်အေယာဝတီတိုင်းပသိမ်မြို့အမတ်6စစ်အခြေခံလေးတင်ရဲတကစစ်မှုထမ်းစုဆောင်းခံရသူတွေရွှေမြင့်တင်ကစစ်ရင်အားတွေနဲ့စစ်တွေကစစ်တင်တဲ့ဖြစ်မှုစနစ်လေးကိုပါခေါ်ဆောင်ပြီးတော့ထပ်မံအင်အားဖြည့်ထားတာလို့စစ်ရေးတပ်ကပြောပါရစေ။ဒါအပြင်အမ်းမြို့ပြင်ဧရိယာဝန်ကြီးနဲ့မြို့ကိုလေအရင်ကထက်လုံခြုံရေးတင်ကြထားတယ်လို့နဝင်ပြသတင်းဌာနကပြောပါရစေ။လက်ရှိအမ်းအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုအရခတ်တတော်ကထိုးစစ်ဆင်တိုက်ခိုက်တာပြင်းပြင်းထန်ထန်မရှိသေးပေမဲ့လေစစ်ကောင်စီကအမ်းမျိုးကိုအကြီးအကျယ်ခုခံကာကွယ်ဖို့ပြင်ဆင်နေတယ်လို့သိရပါဗျ။အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ပတ်သက်ပြီးအမ်းမျိုးခံအမျိုးသမီးတယောက်ကိုနရင်စရာသတင်းဌာနကဖုံးနှံဆက်သွယ်မြင်းမြန်းတဲ့အခါအမ်းမျိုးမှာအခုရက်ပိုင်းအတွင်းတိုက်ပွဲတွေရပ်တန့်နေပေမယ့်နှစ်ဖက်တပ်တွေကအပြန်အလှန်လက်နက်ကြီးတွေနဲ့ပစ်ခတ်တာတွေရှိနေတယ်လို့ဆိုပါရစေ။အရခတ်တပ်တော်ဟာစစ်ကောင်စီရဲ့အရေးပါတဲ့သခန်းကြီးတွေဖြစ်ကြတဲ့အမ်းနပကဌာနချုပ်တကခငါတောင်ကုန်းဌာနချုပ်စစ်တွေဒက်စကဌာနချုပ်နဲ့တညဝတီရေတပ်ဌာနချုပ်တွေကိုဖြတ်တောက်ပိတ်ဆို့ထားသလိုတချို့စခန်းတွေကိုလည်းထုစစ်ဆင်တိုက်ခိုက်နေတယ်လို့ပြောဆိုထားပါတယ်
တန်တွေမျိုးတန်တွေအချင်းထောင်ကိုဇူလိုင်လ15ရက်မှာအာရခတက်တော်အေကတင်ပိုက်ပြီးမျိုးရင်းကိုပါချင်းချုပ်လိုက်ပြီးဖြစ်တယ်လို့ဒေတာခန့်တွေစီကတဆင့်ပြရပါတယ်အချင်းထောင်ကိုအာရခတက်တော်ကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်သားတွေအကြအဆုံများပြခဲ့တယ်လို့တပ်သားတချို့ဟာလည်းအပြေးသွားကြတယ်လို့တန်တွေးဒေတာခန့်တွေကပြောဆိုနေကြပါတယ်အချင်းထောင်ကိုအာရခတက်တော်ကထိန်းချုပ်လိုက်ပြီးနောက်စစ်ကောင်စီကလက်နက်ကြီးတွေနဲ့အပြင်လေကြောင်းနဲ့မှပြစ်ခတ်တာတွေကြောင့်အချင်းထောင်အနီကကာပြင့်ရင်ကိုကြားရောက်ပောက်ကွဲခဲ့လို့အယသာတည်ဆုံမှုတွေရှိခဲ့ပါတယ်။နောက်ပြီးစစ်ကောင်စီဟာတန်တွေးစစ်ရင်ကိုလည်းပုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။တန်တွေးမြို့နယ်မှာရှိတဲ့စစ်ကောင်စီတရင်တစ်ခုကိုအာရခတက်တော်အေကတင်ပိုက်ခဲ့ပြီးနောက်စစ်ကောင်စီတပ်သားတွေဟာတန်တွေးအချင်းထောင်ကိုဝင်ရောက်တပ်ဆွဲနေခဲ့တာကြောင့်အချင်းထောင်ကိုဝင်ရောက်တိုက်ခိုက်တင်ပိုက်ပြီးနောက်ဇူလိုင်လ16ရက်နေ့မှာတန်တွင်းမျိုးကိုထိန်းချုပ်ထားနိုင်ခဲ့တာလို့ဆိုပါရယ်။တန်တွင်းမျိုးတိုင်းတိုက်ပွဲဟာတခြားမျိုးတိုင်းတိုက်ပွဲတွေထက်အမြင့်ထန်ဆုံးဖြစ်ခဲ့ပြီးစစ်ကောင်စီတပ်သားဟာလည်းအများအပြားကြာဆုံးခဲ့တယ်လို့သိရပါရယ်။ကဲဒါတော့ရခိုင်သတင်းတွေဖြစ်ပါရယ်နော်။တန်တွင်းမျိုးကတော့အေးရဲ့လက်ထေးကိုကြောက်သွားပါပြီနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဒီဇော်မဲလင်ရဲ့သတင်းတစ်ပုဒ်ကိုကျွန်တော်တို့ကြည့်လိုက်အောင်နော်။ဒီနေ့ပတ်သက်လို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့အကောင်ဆောင်ဗိုလ်ချုပ်စော်မင်းထွန်းကဇူလိုင်9ရက်နေ့မှာယခုလိုရှင်းလင်းပြောကြားချက်ထုတ်ပြန်ခဲ့ပါတယ်။လောက်ကိုင်းဒေသအပါအဝင်နေစဒေသတွေမှာဖြစ်ခဲ့တဲ့ကြားဖြန့်ကိုအွန်လိုင်းလိမ်လည်မှုတွေဟာလောက်ကိုင်းမှာဆိုရင်ဟိုတယ်တွေလေယုတ်ဝက်နေရာတွေမှာပုံရှုကွယ်ရှုဆောင်ရွက်ကြတာဖြစ်လို့နိုင်ငံတော်အစိုးရအဖွဲ့အနေနဲ့တော့သိရှိခဲ့ခြင်းမရှိပါဘူး။လိမ်လည်မှုများကိုတရုတ်နိုင်ငံအနေနဲ့တိတ်ဆောင်လာတဲ့တရုတ်ရာဇသားတွေကပြုတ်လုခဲ့တာဖြစ်ပြီးလမ်းဝစားသူများလိမ်လည်ခံရသူအများစုပါလဲတရုတ်နိုင်ငံသားများသာဖြစ်လို့မြန်မာနိုင်ငံကအများစုကသိရှိခဲ့ခြင်းမရှိပါဘူးမြန်မာနိုင်ငံအစိုးရအနေနဲ့ဒီကြားဖြန့်ကိစ္စကိုသိရှိရတဲ့တိုင်းနဲ့တရုတ်နိုင်ငံနဲ့တက်ကြစွာပူးပေါင်းဆောင်ရွက်ပြီးနှိမ်နှင်းခဲ့ပါကိုကန့်ဒေသမှာသာမကခြားနယ်စပ်ဒေသများမှာလည်းမြန်မာနိုင်ငံကအများစုကသိရှိခဲ့ခြင်းမရှိဘူးလို့လည်းဆိုထားပါတယ်။နေ့စဉ်နဲ့အများအသုံးပြုနေတဲ့ဆိုရှယ်မီဒီယာမှာလောင်းကစားကြော်ညာတွေ၊အွန်လိုင်းကနေငွေကြေးလိမ်လည်ဖို့ application တွေစသဖြင့်မျိုးစုံမြင်နေရတာဖြစ်ပြီး app ကနေလည်းစင်ချင်းငွေပေးတယ်လို့နဲ့ငွေလိမ်လည်ခံရသူတွေရှိတဲ့အကြောင်းမင်းစီမားကသတင်းဖော်ပြခဲ့မှုပါတယ်။ဒါပေမဲ့ကြားဖြန့်ဟုတ်မဟုတ်တော့အတိအမပြုနိုင်ခဲ့ပါဘူး။အကြောင်းကတော့မြန်မာနိုင်ငံမှာလည်းအွန်လိုင်းကနေပေါပေါက်လာတဲ့လိမ်လည်မှုတွေကြောင်းလိန်ခံရသူတွေရှိနေတယ်ဆိုတာပါနောက်တစ်ချက်ကတော့စစ်ကောင်စီလက်အောက်ခံပြန်ကြားရေးဝန်ကြီးဌာနကိုယ်တိုင်ကပြီးခဲ့တဲ့နှစ်နိုဝင်ဘာ6ရက်နေ့မှာအွန်လိုင်းပေါ်ကငွေလိမ်နေတဲ့ application ပေါင်း35ခုရှိနေပြီဖြစ်ပြီးဒေါင်းလုဒ်ပြုလုပ်ပြီးမြန်မာကျပ်ငွေနဲ့ငွေချေးနိုင်ကြောင်းငွေချေးမယ်ဆိုရင်ဖုန်းဆက်ပြီးပြဿနာရှာတာညဉ့်ဉန်းယုံညံ့စွာဆဲဆူတာတွေနဲ့အတူပို့ဆိုတဲ့ NRA တွေပါကြုံတွေ့နိုင်တယ်လို့ထုတ်ပြန်ထားတာပါဒါဟာအလိန်ခံရသူတွေထဲမှာမြန်မာနိုင်ငံကလည်းပါဝင်နေရတဲ့ဆိုတဲ့အချက်ပါပဲ။ဒါကြောင့်စစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်စော်မင်းတွန်းရှင်းလင်းပြောကြားချက်တွေထဲမှာကြားဖြတ်လုပ်ငန်းတွေကိုမသိရှိခဲ့တာ။ဒီကြားဖြတ်အကြောင်းကိုလည်းမြန်မာနိုင်ငံကအများစုကသိရှိခဲ့ခြင်းမရှိဘူးဆိုတဲ့အချက်တွေကလွဲမှားနေပါတယ်။ကဲဒါကတော့ဇော်မဲလင်ရဲ့ထုံးစံတိုင်းပါနော်။လိန်နဲ့ဟာပါနော်။အဲ့တော့ဒီကြားဖြတ်လုပ်ငန်းတွေသူတို့မသိပဲနေပါလားနော်။မင်းအောင်လိုက်တော့မှကြားဖြတ်ရဲ့တကယ်ခိုင်းချုပ်ကြီးလို့ပြောကြတာပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီ bullet lash ဆိုရပေါင်ထောင်ဘုံကျဲခိုင်းလို့ပေါ့နော်အဲ့ဒီပုံမှာပြန်ပြောလိုက်တဲ့ကိုစီးရဲ့ပြီးတော့ကျွန်တော်အတူတူသွားမှ reaction လုပ်ကြည့်လိုက်ပါနော်လူရုပ်ကြီးတော့တင်းကြိုင်ကုန်းခြေတစ်ဖက်လမ်းနေပြီဒါပေမဲ့ဘာမှမပြောနဲ့နားထောင်ကြည့်ကျွန်တော်ပြအဲလွယ်လွယ်လေးရဲ့လာရှိုးရှော့တိုက်တော့တစ်လုံးကြာရင်လောက်ကရပေါင်ထောင်နှလုံးကျွေးလိုက် fly နဲ့အဲ့လိုလူကြီးတွေရှိလို့လည်းเนาะနိုင်ငံကပြတ်တော့ဆိုပြီးတော့ဒီရက်ကရွာထဲဝင်ပြီးတော့လာလျှော့လို့ရှိရင်ခေါင်းထဲမှာမိန်ကြပြီးသားနှစ်ယောက်ကိုလျှော့လိုက်ကြားရနော်လွယ်လွယ်လေးရယ်လွယ်လွယ်လေးရယ်ကြားရနော်တွေ့တယ်မလားတော့ဒူပြောပါလားလာရှိုးကိုလျှော့တိုက်တော့နှလုံးကျလို့ရှိရင်လောက်ကန်ယူပေါင်တထောင်ဘုံဒီပေါင်900ဘုံဒီတော့မကြုံတော့ပေါင်တထောင်ဘုံဒီကိုလိန်နဲ့နှလုံးကျဲချမလာ ਈ တဲ့ပေါင်တထောင်ဘုံဒီဆိုတာကဘလောက်ပြင်းထန်မလဲဆိုတာပေါင်900ဘုံဒီတော့မှเนาะလူတရက်လောက်ရှိတယ်ပေါင်900ဘုံဒီอ่ะဒါဒီလေချောင်းကနေတိုက်ခိုက်တယ်ပေါင်900ဘုံဒီကြီးအခုกินဒီဘက်မှာကျဲချသွားတာဆိုရင်တွင်းอ่ะရေအိုင်လို့ဖြစ်ကြံမိခဲ့တယ်အဲ့တော့ရက်ွက်တဲ့ရွာတဲ့လူနေအိမ်တွေရှိတဲ့ဒေသကိုဒီပေါင်900ဘုံဒီပြင်းအားတွေချတယ်ဆိုတာကဒါကနှစ်နိုင်ငံဖြစ်တဲ့စစ်မှလောက်ကတဲ့အရာလေးဟုတ်တယ်
ဟုတ်တယ်မလားပြည်သူလူထုနေထိုင်ရာအတက်အဝိုင်းစီးဖြားပြင်းတဲ့ဘုံတွေပေါ့ဗျာဖြားပြင်းတဲ့ပေါင်900ဘုံတောင်မှကျဲချနေတဲ့အရာကိုအခုတခါဘူးလက်လက်ဆိုပြောရတဲ့စကားကပေါင်1000ဘုံတီးကိုကျဲချခိုင်းတာအဲ့တော့လာရှိုးမှာရှိတဲ့သူတို့စစ်တပ်ကိုလက်နက်ကင်ပြီးတိုက်နေတဲ့လူဦးရေနဲ့လက်နက်မကင်ဘဲနဲ့တာမန်နေထိုင်တဲ့လူဦးရေဘယ်ရာကရာကင်တော့ဘလောက်များနေအားလုံးသိတဲ့အတိုင်းအဲ့တော့ပြည်သူလူထုဒီလောက်များတဲ့ဒေသကိုပေါင်တထောင်ဘုံဒီကျဲချဖို့ပြောတယ်ဆိုတော့ဘလောက်ရုံမှာအောက်တန်းကြတဲ့လောက်ရတယ်စဉ်းစားကြည့်နော်အဲ့တော့နောက်ပြီးတော့ PDF ကဒလန်ဆိုပြီးတော့ရွာထဲဝင်ပြီးတော့သူတို့နော်ဖုတ်ခွေးတွေကိုရှင်းလို့ရှိရင်နဲ့အမိတ်ချပြီးသားနှစ်ကောင်ကိုရှင်းပြလိုက်တယ်ကြားကြားရတာလေလူဟာဟိုအပြင်းမာလာဆိုရင်အစိမ့်နဲ့ဝါစားခြင်းလေးပေါ့ကျဟုတ်တယ်နော်အဲ့တော့လက်ရှိစစ်တပ်ကဖမ်းပြီးတော့စစ်ကြောရင်းမှာမျိုးစုံလုတ်ပြီးတော့အတက်ပေးဆောက်ရတဲ့လူတွေကြတော့ဘာနဲ့အစားထိုးမလဲဟမ်ပီဒီအက်ကအလုံးနေတဲ့လူကိုဘယ်ကြံ့ခိုင်ပါတီဝင်အောင်မှဆွဲပြီးတော့မဖမ်းဘူးအေးဖင်ရပြီးတော့စစ်တပ်ကိုသွားပြီးတော့တင်းပေးတလန်လုတ်ရင်တော့လေရှော့ကထိမှာပဲရှင်းချင်းလေးအဲ့တော့ဒါဘူးလက်လှဆိုကြည့်ရုပ်ကအမှအဖိုးကြီးဖြစ်နေပြီနော်အဲ့တော့ဒီလိုကောင်မျိုးကစဒီလိုစကားကိုထွက်ပြီးတော့တီသူကိုဒီလိုမျိုးစိတ်ခေါ်တာစဉ်းစားကြည့်ဒါဒီကောင်ဘူးလက်လာဆိုရင်စောက်ယူမို့တော့လူရှင်းမှထုတ်ပြောတာဒီပြစ်စစ်ခေါင်းဆောင်နေတဲ့အဲ့ဒီအတိုင်းပဲတပုံစံနဲ့ဒီကောင်ကြီးအကျင့်အညာတအုပ်စုလုံးကအဲ့တော့ဒီလိုကောင်မျိုးတွေကိုကျွန်တော်တို့ဘာကိစ္စညာနေစရာအကြောင်းရှိမလဲနော်အဲ့တော့လာရှိုးမျိုးပေါ်ကိုတော့ရှော့တိုက်တုံးမကြောက်ဘူးလာရှိုးမျိုးမှာတိန်ဝါတဲ့တင်းကိုတော့အဲ့ဒီခွေးလက်လှဆွေကိုနော်ဖတ်ပြနော်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်ကြီးအမှတ်17စစ်အခြေခံလက်ချင်ရတက်ကို MMDA ကတိုက်ခိုက်တိမ့်မိုက်လိုက်ပြီးစစ်တုံးပန်းအများပြဖမ်းဆီးရရှိကတပ်မိသားစုဝင်ကလေးများအမျိုးသမီးများကိုပြန်နှုတ်ပေးလိုက်ကြောင်း MMDA ၏တရင်ပြန်မှုနဲ့စစ်တပ်ရဲ့လူနဲ့ပြောဆိုကြံပြကြောက်တိရတယ်ဇွန်လ12ရက်နေ့လာရှိုးမြို့နယ်ရှန်ခိုက်ဂျေးရွာအနီးအမှတ်7စစ်အခြေခံလက်ချင်ရေးတပ်ကို MMDAA ကဝင်ရောက်တိုက်ခိုက်တိမ့်ပိုက်ခဲ့ကြောင်းရင်းနောက်စစ်တုပ်ပန်းအများပြဖမ်းဆီးရရှိပြီးတပ်မိသားစုဝင်အမျိုးသမီးကလေးငယ်တက်ကြီးရွယ်အိုများရဲမင်များအလုံးကိုတွားချင်သည့်နေရာသို့ပို့ဆောင်ပေးလိုက်ကြောင်းတည်ရတယ်။စခါတ7ကိုတော့ MMDAA ကတိမ့်ပြီးတော့စစ်တုပ်ပန်းတွေကိုခေါ်ဆောင်တော့ပါတယ်။ရဲမင်တွေစစ်သမီးတွေကိုတော့ပြန်လွှတ်ပေးတယ်။တပ်မိသားစုဝင်တွေအမျိုးသမီးကလေးအတက်ကြီးရွယ်အိုတွေအကုန်လုံးကိုတော့ပြန်လွှတ်ပေးတယ်။ကားလမ်းမကြီးအပေါ်ထိအကုန်ဘေးကင်းတဲ့နေရာကိုလိုက်ပို့ပေးပါတယ်။မိုဘိုင်းဖုန်းတွေကိုတော့တိန်းသွားတယ်ဟုတ်။တပ်မိသားစုအဖွဲ့ဝင်တို့ကိုကူညီပေးတဲ့သူဒေတာကန်တဦးကစုလိုက်ပါတယ်။ MNDA ဘက်ကလည်းစခါတာ7ကိုရှိုင်းဟိုင်းစစ်ကြောင်းမှစစ်တပ်မိသားစုနှင့်ဒေတာဒုက္ခနယ်များကိုပြန်လည်နေရာချထားပေးခဲ့ကြောင်းယမန်နေ့ကရင်းထုတ်ပြန်ထားပါတယ်။နော်။ဒီပုံတွေကတော့ဒီလာရှိုမျိုးစခါတ7မှာတပ်မိသားစုဝင်များကို MMDA ကပြန်လည်ပို့ဆောင်ပေးဖို့လုပ်နေတဲ့ပုံတွေအများကြီးပဲเนาะနေတာမဟုတ်เนาะအဲ့တော့ဘူးလက်လှဆွေပြောသလိုသူတို့ဘက်ကလူမဆန်ဆိုတာပြုတ်ကြည့်ပေမဲ့တိုင်းသားလက်နက်ကင်တွေနဲ့ PDF တွေဘက်ကတော့အခုလိုမျိုးမိလိုက်ရင်မဆိုင်တဲ့လူတွေကိုလှုပ်ပေးတယ်ဒါမဆိုင်တဲ့ဆိုတဲ့လူနေမှာဒါရဲမေတွေဆိုရင်ဒါစစ်မေတွေရဲမေတွေဆိုရင်ဒါစိုက်သေးတယ်เนาะဒါပေမဲ့အခုလှုပ်တဲ့ထဲမှာရဲမေတွေပါသေးတယ်စစ်သည်ပါလို့ပြောတယ်ယာဒူတိုးပေးခြင်းတာအဲ့ဒီရဲမေတွေဆိုတဲ့ဟာကိုဘာဖြစ်လို့လဲအဲ့ဒီရဲမေတွေရဲ့ line ပေါ်မှာတက်တက်အာချောင်းနေတာအဲ့တော့အဲ့ဒီရဲမေတွေကိုလည်းအမှန်တကယ်မှလှုပ်ပေးနဲ့ယာဒူတိုးပေးလိုက်ကမှာနော်အဲ့တော့ကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့သူတို့ဘက်ကကိုယ့်ဘက်ကိုမညာမတာနှီးညိုးစုံနဲ့ရုံမာနှိပ်ကွနေတာဒါပေမဲ့ကိုယ့်ဘက်ကလူတွေကတော့ဂျီနီဗာကွန်ဗင်းရှင်းလို့နော်လူသားချင်းစာနာမှုဆိုတဲ့ခေါင်းစဉ်တွေအောက်မှာဒီကောင်တွေကိုအခုလိုမျိုးပြန်လုပ်ပေးနေတော့ဒီကောင်တွေကတဖြည်းဖြည်းရောက်တက်လာတယ်။နော်အဲ့တော့တောင်တောင်ဟာကိုဘုရင်ကပြောသလိုကျွန်တော်တို့တွေလုံပြတဲ့နဲ့အရာတော့လုံပြဖို့လိုအပ်တယ်။နော်ဒါဘူးလက်လှဆိုဆိုကြည့်သူ့မှာလဲသားသမီးရှိတယ်သူ့သမီးနှစ်ယောက်ဆိုမှဂျော်ကြီးတောင်းတာပဲဟမ်ကိုသမီးသူများမရင်းတက်ကျင်ခံနိုင်လားဆိုတဲ့အသွေးမျိုးကိုဘူးလက်လှဆိုတဲ့ကောင်မျိုးမတွေးမိဘူးဒါပေမဲ့တူတောင်ဝင်ထန်းဆောင်ခဲ့ရဲ့စစ်ခွေးတွေကတော့ရွာထဲဝင်တွေ့တဲ့သားမျိုးသမီးမျိုးဖန်မတိန်ကျင်နော်တွေးတဲ့ကြက်ဝက်ငါအကုန်ယူတွေးတဲ့အိမ်မီးချုပ်လုံချင်တိုင်းလုံနေတာဒီလိုမတရားမှုလုံနေတာကိုငါတို့ကမတရားပါဘူးလားနော်ငါတို့စစ်တပ်ကငါတို့လှုပ်ခဲ့တဲ့တပ်မတော်ကြီးကမတရားပါဘူးလားမဟန်တာတဲ့အပြင်
ဟမ်ရုပ်မာတဲ့လောက်ရက်ကိုလောက်ဖို့ထက်မြောက်ပေးတယ်ဆိုတဲ့ကဘလောက်လူမဆန်တဲ့កောင်နေတယ်ဆိုတော့စဉ်းစားကြည့်အဲ့တော့ကျွန်တော်တို့နိုင်ငံမှာလေအမှားမှန်ဆိုတဲ့အရာကိုမခွဲခြားတတ်ကြတော့ဒီစစ်အတိုင်းဝန်းရဟာတွေဟာနော်လူဝယ်လို့ဖြစ်လာပြီဆိုရင်အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးအမှားနဲ့အမှန်ခွဲခြားတတ်ကဒါမှလားလူပီတတ်တယ်ဟုတ်တယ်ဘယ်ကဖက်ကြားကောင်းထွက်နေတဲ့လူတို့ခေါ်မထိုက်ဘူးဟုတ်တယ်မလားအခုလက်ရှိစစ်တပ်ကကောင်းနေတဲ့တို့လူတို့ကပြောနေတာဒီကောင်တွေမှာအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးအမှားနဲ့အမှန်လုံးဝမခွဲခြားတော့ဘူးငါတို့ပြောတာနာခံရမယ်ငါတို့လှုပ်တာအဟုတ်ငါတို့ထားသလိုနေရမယ်ဘယ်လိုကောင်မျိုးတွေအဲ့တော့ကျွန်တော်တို့ကဒီလိုလူမဟုတ်တဲ့ကောင်တွေကိုကျွန်တော်တို့ဘယ်လိုနီးနဲ့မှအုပ်ချုပ်တာကိုခံနိုင်စရာအကြောင်းမရှိဘူးရအောင်ကျွန်တော်တော်လှန်ရမယ်ဟုတ်တယ်နော်နောက်ပြီးတော့ဒီကောင်နေအောက်ထောက်တဲ့စနစ်ကြီးကျွန်တော်တို့ဘာနဲ့တူလဲဆိုတော့ Amazon တောထဲကတလိမ့်ဆန်နေလို့ပဲเนาะအင်အားများအုပ်စုကြီးတဲ့ကောင်တွေကကြီးတယ်လို့အင်အားနဲ့အုပ်စုနဲ့တဲ့ကောင်တွေကိုနိုင်ကျင့်တက်ပြတ်เนาะအာမတရားပြုတ်ကျင့်အဲ့ဒီကောင်တွေတခါသူတို့နဲ့အင်အားကြီးတဲ့ကောင်ကပြန်တွင့်သူတို့ကတခါပြန်ခံရပြေလွှားရုံးကန်းဟိုအေးချမ်းမှုဆိုတာဘာရာမှမရှိဘူးเนาะသွေးတန်တရရဲ့ပူလောင်ပြီးတော့တောကတွေပင်လဲဝေးနေတဲ့လောကကြီးအဲ့ဒါဘာလဲစစ်အုပ်ချုပ်ရေးစနစ်အဲ့တော့စစ်အာဏာရှင်တွေအုပ်ချုပ်လို့ရှိရင်အဲ့ဒီလိုမျိုးတလိမ့်ဆန်ဝါဒနဲ့တွားမှာအဲ့တော့ကျွန်တော်တို့ခင်ဗျားတို့ဒီသူတွေအနေနဲ့ကျွန်တော်ကတော့ရှင်းတယ်ဒီတလိမ့်ဆန်ဝါဒကိုလုံးဝလက်မခံဘူးခင်ဗျားတို့ကလက်ခံနိုင်လားမခံနိုင်ဘူးဆိုရင်ဒီလိုတလိမ့်ဆန်ဝါဒနဲ့တလိမ့်ဆန်လောက်တော့အစင်တရားမရှိတဲ့ကောင်တွေအုပ်ချုပ်တာကိုခံနိုင်လားပို့ကိုစဉ်းစားကြမခံနိုင်ဘူးဆိုရင်တော့တော်လှန်ရေးမှာကိုကိုတိုင်းတတော့တနေရာကပါဝင်ပေးပါပဲနေကပါဝင်မယ်အငါတို့ကတော့မပြေလည်ဘူးစီးပွားရေးမပြေလည်ဘူးငါတို့စားဝတ်နေရုံးကန်နေရတယ်ရတယ်အဲ့လူတွေလည်းပါဝင်နိုင်တဲ့နဲ့တနေရာရှိတယ်ဟာငါတို့တွေမှာလုပ်ငန်းတွေနဲ့ရွှေ့ပြောင်းလို့လည်းမရဘူးမတော်လို့ငါတို့ကိုစစ်ကောင်စီကချိတ်ပိတ်လိုက်ရင်ငါတို့ရဲ့ဆုံးရှုံးမှုကအင်မတန်တန်ဖိုးကြီးတယ်ငါတို့ကချမ်းသာတဲ့အတိုင်းဝန်းရတာရတယ်ခမည်းတော်လည်းပါဝင်နိုင်တဲ့နေရာတနေရာရှိတယ်လူတိုင်းမှာပါဝင်နိုင်တဲ့နေရာတနေရာရှိတယ်အဓိကကသေးသေးချာချာကိုလုံနိုင်တဲ့ရောင်ရွေးချယ်တတ်ဖို့ပဲလိုတာအဲ့တော့တလိမ့်ဆန်လောက်တော့အတီတရားမရှိတဲ့ကောင်တွေတလိမ့်ဆန်ဝါဒနဲ့အုပ်ချုပ်မှကိုလက်ခံနိုင်တယ်ဆိုရင်တော့တော်တန်ရေးကိုကိုနဲ့မဆိုင်လို့နေပါဒါမှအာမေရတဲ့အဲ့ဒီတလိမ့်ဆန်လောက်တော့တန်ဖိုးမရှိတဲ့စစ်တပ်ဘက်ကနေပါဝင်လိုက်ပါအေးဒီတလိမ့်ဆန်ကောင်လောက်တလိမ့်ဆန်နေလောက်တန်ဖိုးမရှိတဲ့ကောင်တွေကတလိမ့်ဆန်ဝါဒနဲ့အုပ်ချုပ်တာကိုလက်မခံနိုင်ဘူးဆိုရင်တော့တနေရာကပါဝင်နိုင်ပါတယ်ကိုပါဝင်နိုင်တဲ့နေရာဘယ်နေရာရှိလဲဆိုတော့စဉ်းစားပြီးတော့ပါဝင်ပေးကြပါတိုက်တွန်းပါဟုတ်ကဲ့ဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီညနေပိုင်းမှာတော့တင်ဆက်ပေးခဲ့ရတော့ရခိုင်သတင်းကောင်းတွေရဲ့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะဟုတ်ကဲ့အစားဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ